mire ya si bichi ga mkan zabine se do bi mi ai san chan ni de thari ko pya mire se jot da te ywe te be yoe ye de ban ya bi be de che le twe na na pu de chao ni te me phe ye lu jana pu da de diamond necklace le se we sai ma shi de be de me twe tin bo wa ani da yi chi do mu pe de shao cha myan nyat tha o te sa ji so ye le ne ta mi de yoe ye phe ga ma shi chit cha sait twe khu ma phit paw la de a phit ga te ga ni main ma de twa la pa a ye chi de yoe ye Let me see the now damn boy get we did it for Ben and yo yeah Oh I go yo see and don't know me ya I dig that yo yeah လာပါဖောက်ဖောက်ဖြစ်ပါတယ်အနုပညာဆောက်လုပ်ဖြစ်တာ2016လောက်ကဖြစ်မဲ့ခြင်းနဲ့ငငယ်တုန်းကဝါသနာတော့အလိုတချင်းရေးတယ်ဆိုခြင်းနဲ့ဒါပေမဲ့ rap ဆိုတာတွေလားထောင်ကြရတော့မဟုတ်ဘူးပေါ့ melody ဆိုတာကိုတိုက်တယ်ပေါ့ဒါပေမဲ့အလို2016လောက်မှာကိုကြီးကrolling mty freestyle ဝင်ရှိရဲအညီမပြိုင်ကြီးပါလားလို့ပြိုင်ကြီးပါလားပြောအဲ့လိုစိတ်အားထက်သန်ခဲ့တယ်ဘာလို့ဆိုတော့တချို့သူတွေလည်းပြိုင်တာတွေလည်းတွေ့ရလေအဲ့လိုဆိုသူတို့ဆိုရဲပုံစံတွေလည်းဆိုကြည့်ခြင်းခဲ့တယ်အဲ့လိုကနေစပြီးတော့အဲ့လိုပေါ့လောက်ပစ်ခဲ့တာပေါ့ဟိုဘာလို့ရွေးချယ်ခဲ့လဲဆိုတော့ rap ဆိုတာလွတ်လပ်တယ်ကိုပြောခြင်းရာကိုပြောနိုင်တယ်လွတ်လပ်မှုလည်းရှိတယ်လို့ယုံကြည်တယ်ပြီးတော့ကိုစိတ်တွေကခံစားမှုတစ်ခုကိုလည်းထွက်ပေါက်တစ်ခုနဲ့လို့လည်းမြင်တယ်ဒီတက်ကပြောင်းလဲပြီးချာဟစ်ဖို့ရီရဲ့ကမြန်မာဘာသာပြည့်ထွက်တဲ့သချင်းရပို့ရတဲ့ line တွေကနှက်ခါပါလာကြည့်အာလာပါဝါမြင့်အချင်းနဲ့ဖြောက်ပြီးရမယ်ဟော်ဒီစိတ်ရမယ်လာမကြည့် Mike and Studio Duty ယူပြီးသွင်းနေတဲ့ကောင်လေးရှာမအနာပြည့်တို့ is on the beat of ball let up my dare so ပြီးတော့ဖန်ပါခွဲထွက်လေးစကပန်ကရေးကြည့်ရဲရှာလဲမကမတန်တာကန်ကြမဘဲမကန်တာလဲပြတ်တလျာဆက်ကဝီတွေ့ခန့်ကဘဲပြန်ပြန်တာလဲမရှိလမ်းတွေမြင်တာမြင်ဟုတ်စေပရိသတ်တွေစပြီးတတိထားမိတာကြတော့freestyle ပွဲတွေမှာတတိထားမိအောင်ပဲထင်တယ်။မန္တလေးမှာကြတော့ rolling mty ပွဲတွေရှိရဲ။နောက်တော့အဖြစ်ပွဲစိတ်တော့နည်းနည်းအလိုပါပြိုင်ဖြစ်တယ်။ရန်ကုန်မှာဆိုရင် food store ပွဲလို့ထိုက်ကြည့်ပွဲလို့အဲ့လိုမျိုးပြိုင်ပွဲအဲ့လိုကနေတစင်းလူနည်းနည်းတိလာတယ်ပေါ့။အဲနောက်ပိုင်းမှာလူပရိသတ်တိလာတဲ့တခြင်းကြတော့အလို danger rap ဖြစ်မယ်ထင်တယ်ပေါ့။အဲအိမ်တော်ကြီးပြဿနာလုပ်ကြည့်တဲ့တချင်းအားကြတော့လို့ပေါ့မြန်မာကိုရီးယားဒရာမာကအရင်ကြီးရများတယ်ဘာလို့လဲဆိုအဲ့ထဲကနေအိုင်ဒီယာတွေလည်းရတယ်ဒါပေမဲ့အဲ့လိုမျိုးအိုင်ဒီယာကြတော့လည်းအပြင်မှာဒီလိုအိမ်တော်ကြီးပြဿနာဆိုတာလည်းအပြင်မှာတကယ်ကြုံနေတဲ့လက်တွေ့တွေလည်းရှိတယ်အဲအဲ့တချင်းကိုညီမကသူပေါ့ dressing မတူဘဲနဲ့လုပ်လိုက်တာပေါ့နော်အဲဒါလည်းတချို့တွေလည်းကြိုက်တဲ့သူရှိရဲမကြိုက်တဲ့သူလည်းရှိရဲဒါပေမဲ့တချို့ကြပြောကြရဲဒီအိမ်တော်ကြီးပြဿနာလုပ်လိုက်လို့ဒီကျောင်းမငွေချင်းတွေကလာနေတငွေချင်းပေါ့နည်းအိမ်တော်ကြသွားပြီလားပေါ့အဲတချို့ကမဟုတ်ပါဘူးပေါ့အဲ့လိုပြန်ဖြေရတယ်ဒီတချင်းကိုဖန်တီခွင်းရလိုက်လို့လဲကိုကုတ်ကိုဂုံယူမိရဲ့အဲတချို့ကျတော့ဒီတချင်းကိုကြိုက်တဲ့အတွက်လဲအဲဝမ်းသာမိပါတယ်ကျဉ်တတ်တယ်ပေါ့အခမ်းမတီးရင်ပြဿနာရစ်ချစ်အခမ်းမတီးရင်ပြဿနာရစ်ချစ်အဲ့ဒါအိမ်တော်ကြီး yeah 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 သူနေရကိုသောဝင်ရုံတင်းမှုကြောက်ဆုံးတဲ့နေရတွေမျိုးမြတ်တရားဝင်လက်ထက်ယူထားတဲ့အိမ်တော်တဲ့မျိုးသားနွေရသည်မိုးကောင်နေလေအဖြစ်ဘက်မှာမိုးရွာသာသမီရင်နာမထုံးကတဲ့အဖြစ်ကသတင်းစာမှာ노ကြဝေဖန်ကဲရဲ့နေအတိုးကြစာချုပ်မှာခီရှင်းကြောင့်လက်မှတ်ဒီနေ့နဲ့မနေ့ဖြန်အတူချင်းမတူမယ်နေ့ဖြန်ဆိုတာရှိနေသေးပြီကိုလုံးနိုင်တဲ့ညတော့ဆက်ရန်နေအောင်ပါအဲ့တော့ကိုစိတ်ရှိနေသေးပြီဆက်လုပ်ဖြစ်နေဦးမယ်ထင်ပါတယ်ကျေးဇူးပါ